မဟာဒေဝီစတုဆန်နီခေါင်စာဂျင်ဟာအော်စတြီးယားလူမျိုးတဦးဖြစ်ပြီးရှမ်းပြည်တီဘောနယ်နောက်ဆုံးစော်ဘွားဖြစ်သူစစ်ကြာဆိုင်ရဲ့ဇနီးမဟာဒေဝီဖြစ်ပါတယ်။အငိမ့်စားအထက်တန်းဆရာမတဦးဖြစ်ပြီးဘမလိုက်လိုင်းအမည်ရှိလူမျိုးရေးအဖွဲ့အစည်းတည်ထောင်သူလည်းဖြစ်ပါတယ်။1932ခုနှစ်ဖေဖော်ဝါရီလ23ရက်နေ့အော်စတြီးယားနိုင်ငံခန့်တန်ဒီတာတွင်ငွေဖွားခဲ့တာပါ။နမေရင်းမှာအင်ဂျဘဟတ်ဖြစ်ပါတယ်။ဒုတိယကမ္ဘာစစ်အပြီးအော်စတြီးယားနိုင်ငံမှာများစွာခက်ခဲစီးရဲလာသောအခါအမေရိကန်မှာပညာဆက်လက်သင်ယူဖို့ဆုံးဖြတ်ခဲ့ပြီး1950ခုနှစ်တွင် Fulbright Scholarship ပညာသင်ဆုရရှိသူပထမဆုံးသောအော်စတြီးယားလူမျိုးဖြစ်လာခဲ့ပါတယ်။အမေရိကန်နိုင်ငံကော်လိုရာဒိုမှာပညာစီးပူးရင်း Colorado School of Mining မှမိုင်းတွင်းအင်ဂျင်နီယာကျောင်းသားတည်ပေါ်စော်ပွားစစ်ကြာဆိုင်နှင့်ဦးစားဆောင်ခဲ့ကြတာပါ1953ခုနှစ်မှာကော်လိုရာဒိုရှိတငယ်ချင်းတဦးအိမ်တွင်လက်ထပ်ခဲ့ကြပါတယ်စကြဆိုင်ဘွဲရပြီးနောက်မြန်မာနိုင်ငံသို့ပြန်လာခဲ့ကြရာရန်ကုန်စိတ်ကမ်းရောက်တင်မောစိုက်ကစင်လာရောက်ကြိုဆိုသူများကိုမြင်တွေ့မှသာခင်မွန်းဖြစ်သူကတီဘောစော်ဘွားဖြစ်ကြောင်းသိခဲ့ရတာပါတီဘောတို့ရောက်ရှိပြီးလက်အတန်ကြာမှာတရားဝင်ရိုးရာလက်ထက်အခမ်းအနားကိုကျင်းပခဲ့ပြီးဗေရင်နှက်ခတ်အယမဟာဒေဝီစတုဆန်နီဟူသောဘွဲအမည်ကိုရရှိခဲ့ပါတယ်1962ခုနှစ်မှာတမတော်အာနာသိန်းချိန်တွင်တီဘောပြည်နယ်လွတ်တော်အမတ်အဖြစ်တာဝန်ထမ်းဆောင်နေသောစစ်ကြာဆိုင်ဖမ်းဆီးခံရပြီးထောင်တွင်းတွင်အခြားသောရှမ်းကောင်းဆောင်များနှင့်အတူဖို့မြက်ခံခဲ့ရပါတယ်။ထို့ပြင်စွတ်တုဆန်နီဟာအမေရိကန်ထောင်လန်းရေးအဖြစ်ဆွဆွဲခံရကသမီးနှစ်ဦးနှင့်အတူအကြေကျုံနှစ်နှစ်ခန့်ချထားခံခဲ့ရပါတယ်။နောက်ဆုံးမှာဩစတြေးလျတန်အမတ်ကြီးရဲ့အကူအညီနဲ့မြန်မာပြည်မှထွက်ပြေးလွမြောက်သွားခဲ့ပါတယ်။သူမရဲ့မဟာဒေဝီဘဝနေ့ရက်များကို Twilight of Burma My Life as a Russian Princess မုံရီဆိုင်တိုင်းမြန်မာအနည်းဖြင့်1994ခုနှစ်တွင်ရေးသားထုတ်ဝေခဲ့ပြီးရရှိသမျှအမျက်ငွေများကိုမြန်မာပြည်နယ်စပ်ဒုက္ခသည်များထံလှူဒါန်းခဲ့ပါတယ်။နောက်ပိုင်းတွင် Twilight of BurmaMy life as a Russian princess ရုပ်ရှင်လည်းထွက်ရှိခဲ့ပါတယ်။သူမဟာ2023ခုနှစ်ဖေဖော်ဝါရီ6ရက်နေ့မှာကန်တော်ကုံနဲ့ရွာဆန်တော်မူသွားခဲ့ပါတယ်။